အတိတ်ပဲရှိရှိနှစ်ဟောင်းကိုခွဲခွာမယ်မိရှုမိပန်းဖောက်တာဒီမှာသွားပြီးတော့ကျွန်တော်တို့ချက်ပြုတ်တာစားတောက်တာကျွန်တော်တို့ Happy New Year လို့អော်တာဒါကတော့တခြားသူတွေမှာဒီရင်ကျဲမှုထုံးတဲ့ရှိကောင်းရှိမယ်ဒါပေမဲ့အစ္စလာမ်ရဲ့အမြင်အရပြောရင်ဒါဟာအတိတ်ပဲမရှိတဲ့ဒါဟာပေါ်ပြက်ပြက်နိုင်လောက်တဲ့ဒါဟာအစ္စလာမ်ရဲ့ကတင်ကြားပြသပေးထားတဲ့အတွေးအခေါ်တွေနဲ့လုံးဝဆန့်ကျင်တဲ့နှစ်သစ်ကိုကြိုးဆိုခြင်းဖြစ်တယ်အစ္စလာမ်ကပြောတဲ့နှစ်သစ်ကြိုးဆိုခြင်းဟာနေဟောင်းနဲ့ပတ်သက်ပြီးတော့စရင်အစ်စစ်ဆေးမှာကြားခိုရကြားပါရအလတ်အမိန်နေဘလောက်နာခံမိသွားလဲရှရီယတ်ရဲ့ဘုံတွေကဘလောက်နေမိသွားလဲအလ်ဟမ်ဒူလ illah အလ္လာဟ်ကိုကျေးဇူးတင်မယ်အမိန်နေဘလောက်ဖီဆန်မိသွားလဲအလ္လာဟ်အစတဂ်ဖီရုလ္လာဟ်အလ္လာဟ်ရှိကနေတောက်ပါလို့မယ်လုပ်ပြီးတော့မှနှစ်သစ်ကိုကျွန်တော်တို့ချင်းချင်းဝင်ရောက်မယ်အင်ရှာအလ္လာဟ်အဲ့ဒီပုံစံကျွန်တော်တို့ရဲ့အချိန်ကာလကိုဖြတ်ကျော်ဖို့ကြိုးစားမယ်ဆိုရင်ရှေ့ဆက်ပြီးတော့ကျွန်တော်တို့ရင်ဆိုင်ရမယ်စိန်ခေါ်မှုတွေမှာအလ္လာဟ်ရှင်မြတ်ကျွန်တော်တို့ကိုအများကြီးလွယ်ကူမှုချီးမြှင့်မှာဖြစ်ပါတယ်ဇီလ်ဟစ်ဂျာလာ30ရဲ့မဂရိဘ်အချိန်နေဝင်ပြီဆိုတာနဲ့ဒါတည်ကြသွားပြီဟီဂျရီ1443ခုကိုကူးတော့မှာအဲ့တော့နှစ်ဟောင်းကုန်သွားပြီနှစ်တည်းဝင်တော့မယ်ကျွန်တော်တို့အစ္စလာမ်တာနာဝင်တွေကိုအစ္စလာမ်ကဘာပြောလဲ Happy New Year ပြောစရာကောင်းတဲ့နှစ်တည်းဖြစ်ပါစေဆိုပြီးတော့အစပြုမှာအစ္စလာမ်ကပြောတယ်မဟုတ်ဘူးနေဝင်သွားပြီဆိုတာနဲ့အစ္စလာမ်ကပြောတယ်ပထမဦးဆုံးလုပ်ရမယ်အလုပ်ကမွတ်အဇင်ကပလီရဲ့မီနာရာကနေအလ္လာဟူအက်ဘာအလ္လာဟူအက်ဘာလို့ခေါ်တဲ့အစ္စလာမ်ရဲ့ဖိတ်ခေါ်တံကိုကြွေးကြော်ပြီးတော့မှနှစ်ဟောင်းကိုအလ္လာဟ်ရဲ့ကြီးကျယ်မှုနဲ့အဆုံးသတ်တယ်လို့နှစ်တည်းကိုလည်းပဲအလ္လာဟူအက်ဘာလို့ခေါ်တဲ့အလ္လာဟ်ရဲ့ကြီးကျယ်မှုနဲ့ပဲအစပြုရတာအဲ့တော့အစ္စလာမ်ကပေးတဲ့သင်ခန်းစာဟာကျွန်တော်တို့ရဲ့ဘဝအစသည်လေအလ္လာဟ်ရဲ့ကြီးကျယ်မှုနဲ့စတယ်ကျွန်တော်တို့ရဲ့ဘဝအဆုံးသည်လေအလ္လာဟ်ရဲ့ကြီးကျယ်မှုနဲ့ဆုံးတယ်ကျွန်တော်ရဲ့နှစ်တနေ့ရဲ့အစဒီလည်းပဲမဂရစ်အဇန်အလ္လာဟူအက်ဘာနဲ့နှစ်တနေ့အစပြုခဲ့တယ်လို့အဲ့ဒီနှစ်တနေ့ရဲ့အဆုံးဒီလည်းပဲမဂရစ်အဇန်အလ္လာဟူအက်ဘာနဲ့အဆုံးတက်ရမှာဖြစ်တယ်နေ့စဉ်ကျွန်တော်တို့အိယာထိုင်အလ်ဟမ်ဒူလ illah လ္လာဒီအဟယာနာဆိုပြီးတော့မှအလ္လာဟ်ရဲ့နာမတော်ကိုနှုတ်ရှာကနေအစပြောပြီးတော့မှနေ့တနေ့ကိုအစပြုတယ်လို့ညအချိန်မှာကျွန်တော်တို့ဟာနေ့တနေ့ကိုအဆုံးတက်ပြီးတော့မှအိတ်တော်မယ်ဆိုရင်အလ္လာဟူမဘစ်မီကာအမူတူဝါအဟယာဆိုပြီးတော့မှအလ္လာဟ်ရဲ့နာမည်နဲ့အလ္လာဟ်ရဲ့နာမည်ကိုကင်ပြီးတော့မှကျွန်တော်တို့အိတ်ခဲ့တယ်အဲ့ဒီအတွက်ကြောင့်အစ္စလာမ်ဟာနှစ်တနဲ့ပတ်သက်ပြီးဘာပြောမလဲမင်းအစ္စလာမ်ကပြောတယ်နှစ်ဟောင်းကုန်မဲ့အချိန်မှလည်းပဲအလ္လာဟ်ကိုတတပါနှစ်တကူးမဲ့အချိန်မှလည်းပဲအလ္လာဟ်ကိုတတပါနှစ်တောင်းနှစ်ဟောင်းကုန်မဲ့အချိန်မှလည်းပဲအလ္လာဟ်ဘက်ကိုရူဂျူလုပ်ပါအလ္လာဟ်ဘက်ကိုလှည့်ပြန်ပါနှစ်တကူးမဲ့အချိန်မှလည်းပဲအလ္လာဟ်ဘက်ကိုရူဂျူလုပ်ပါအလ္လာဟ်ဘက်ကိုလှည့်ပြန်ပါအဲ့တော့နှစ်တကူးမှဘာလို့မလဲမင်းနံပါတ်1အလ္လာဟ်ရှိမှယာအလ္လာဟ်နှစ်ဟောင်းမှကျွန်တော်ကျူးလွန်ခဲ့တာဒီပေါ့ပြက်လုပ်ခဲ့တာဒီတာဝန်နေပြက်ကွက်ခဲ့တာဒီရှိခဲ့မယ်ဆိုရင်ယာအလ္လာဟ်ကျွန်တော်ကိုမာဖ်လုပ်ပါနှစ်ဟောင်းနဲ့ပတ်သက်ပြီးတော့နှစ်ဟောင်းမကုန်ခင်အလ္လာဟ်ရှိမှတောင်းပါလို့ပါနှစ်တင်းနဲ့ပတ်သက်ပြီးတော့အရင်ဆုံးမွတ်အဇင်ရဲ့အလ္လာဟူအက်ဘာရဲ့အဇန်ဆိုရန်ကိုလက်ပိုက်ဆိုပြီးတော့မှမဂရစ်နမတ်ကိုအစပြုပြီးတော့မှအလ္လာဟ်ကိုစိတ်သာလုပ်ပြီးတော့နှစ်တစ်ကိုအစပြုမယ်အဲ့ဒီနေ့မဂရစ်ပြီးသွားရင်အလ္လာဟ်ရှိမှလက်မြောက်ပြီးတော့မှယာအလ္လာဟ်နှစ်တစ်ကိုတော့စလိုက်ပြီးဒီနှစ်တစ်နှစ်လုံးဟာကျွန်တော်အတွက်မင်္ဂလာရှိတဲ့နှစ်ဖြစ်ပါစေကျွန်တော်တို့အစ္စလာမ်တာနာဝင်တွေအတွက်မင်္ဂလာရှိတယ်ဆိုတဲ့စကားဟာအလ္လာဟ်ရဲ့အမိန့်နာခံတဲ့ပုံမှာမူတည်တယ်ဘလောက်ဘဝမှာအလ္လာဟ်ရဲ့အမိန့်တွေနာခံနိုင်မလဲဘဝမှာအလ္လာဟ်ရဲ့အမိန့်ဖီဆန်မှုတွေဘလောက်ရှောင်ကျဉ်နိုင်မလဲအဲ့လောက်ကျွန်တော်တို့ဘဝတွေဟာမင်္ဂလာရှိနေမယ်ယာအလ္လာဟ်အလ္လာဟ်အမိန့်ကိုနာခံတဲ့အလ္လာဟ်အမိန့်ဖီဆန်ခြင်းကနေရှောင်ကျဉ်တဲ့မင်္ဂလာရှိတဲ့အချိန်ကာလတွေကိုဖြတ်တန်းခွင့်ပေးပါဆိုပြီးတော့မှအတိတ်ပဲရှိကျွန်တော်တို့ဟာဒီနှစ်သက်ကိုကျွန်တော်တို့ဟာကြိုးစိုးမယ်